အလုံးမမလာပါကျွန်တော်သဝဲမှာစားနေပြန်လာကျေးဇူးပါတယ်ကျွန်တော်လက်ခါလောက်ပြမယ်ရတယ် Facebook have been log ဖြည့်တဲ့ဖြည့်ကြနေလည်းဖြစ်ပါတယ်ကျွန်တော်လက်ခါ Facebook တက်ဆက်သွားပါမယ် Facebook တက်သွားပြင်ကျွန်တော်တို့ကဒီရတကဝရနော်အားလေးရိုက်ပြမှာဖြစ်ပါတယ်ကျွန်တော်လောက်ရောက်လိုက်ပါမယ် account တစ်ခုနော်တို့လိုင်းပေါ်နေတာလားလိုင်းပေါ်နေတယ်တို့ဖောက်ကပသက်လိုက်မယ်ဟဲ့ဘရာနာနေနေပြီတင်းတကောတော့ကြည့်အဲ့လေတော့နှိပ်မယ်နှိပ်ပြီးကျွန်တော်တို့ကဒီမှာအားကျွန်တော်တို့ဖွေဖို့တကောကိုပြမှာပါတယ်ရတယ်ဟုတ်လို့ happen လောက်ကြတဲ့စိတ်နော်ကျွန်တော်တို့ကောင်းနေရပါတော့လောက်များတဲ့ဟာကြတော့ကျွန်တော်တို့ကလက်မောတော့ဟာလင်းတော့နေရဖြစ်ပါတယ်အလုံးနေပြဖြစ်ပါတယ်အလုံးနေပြကျွန်တော်အောက်ထွက်ထွက်ကြတယ်ထွက်ကြပြကျွန်တော်တို့ကဒီ node ဆိုတော့အောက်က node ဆိုတော့လင်းနေပြဖြစ်ပါတယ်နိုးရလည်းနိုင်ပြီဆိုတော့လက်မောပဲဟာပြန်နိုင်ပြီမယ်နိုင်ပြီကျွန်တော်တို့နိုးရနိုင်ပြီမယ်ခွေးအားလည်းကျွန်တော်သခွင့်ကြောက်ကြရင်မယ်သခွင့်ကြောက်ကြရင်ပြီးကျွန်တော်တို့ကတခါနောက် copy ယူလိုက်မလားကျွန်တော်တို့ဒီမေးတွေပါတကောတွေပါနေတော့ထဲဒီထဲမှာကျွန်တော် copy ချက်ပါယူလိုက်ပါဦးမယ်နော်ခေါင်းထွားရတော့ပြီးကျွန်တော်တို့ကချက်ဒီရေချက်လို့စားမယ်တောင်းနော်ပြင်တော့ဒီမှာ Facebook Studio ရေချက်တော့အောက်ကိုချက်ထွက်တာနော်ဒီမှာအောက်ကလျှော်နော်လော့ချက်ဝင်ပြန်ပါပါတယ်ပထမလာနဲ့ပထမဝင်ပြန်ပါဒီလိုရေးပြန်ဖြစ်ပါတယ်ကျွန်တော်ရေးတဲ့အတိုင်းလေနော်ဒီဖြူလေးတွေ့ရမယ်မန်ကောင်း happy lot တက်ပါဒီ a lot because why that is small only as a blade to that so I work qua you to chat the thing ကဘာမန်ဒါပေမဲ့ဒါလေးတွေတော့ကျွန်တော်ချပေးထားပါဘောနော်မရေးတဲ့ဆိုကျွန်တော်ချပေးထားမှာ final ပဲခွင့်ပြုနေနေလဲ yeah.final ban နေမယ်နော်ကျွန်တော် final ရောနေမယ်ခုနကိုယ့်ကောင်ကို happy lot ကြာတယ်ကောင်ကိုကျွန်တော်ကလောက်အောင်ဖြစ်ပါရနော်ဟုတ်အားလောက်ပြီဒီခုနသုံးခေါက်ကြောက်ကြိုက်တာကိုထည့်ပြီနော်ဒါလေးတွေခွင့်ကြောက်တာထည့်ဒီမေးတွေရောအဲ့ဒီတော့ထည့်ပြီးကျွန်တော်စမ်ဆိုတာပို့ပေးမယ်နော်။ဒါတွေကျွန်တော်တိုင်းစဉ်ကောင်းရွှေချေခွဲတော့မှန်သွားပါပြီ။အဲ့လိုလေးပေါ်လာပြီဆိုရင်ကျွန်တော်ဒီမှာဒါဝမတခါထပ်ပြီးခောက်လိုက်မယ်နော်။ခောက်ခောက်ပြီးမှဒါအပေါင်းလက္ခဏာလေးနေမယ်။အားလည်းအပေါင်းလက္ခဏာနေမယ်နော်။ဝပုနော်ပို့ပို့ပို့လောက်အင်္ဂါလာစီရနော်အားလည်းကျွန်တော်တို့ကြားလိုက်ပါမယ်ချားပြကျွန်တော်တို့ထပ်မှစီရနော်လောက်အင်ထူစားစားအားလည်းကျွန်တော်တို့ချက်တို့မယ်တော့တချက်တို့ကနော်ခုနတိုင်းမှာကျွန်တော်တို့ကဖြန့်ပြရန်ဖြစ်ပါတယ်နော်ခုနကျွန်တော်စားတာစားတာလေးဖြန့်ပြရန်ဖြစ်ပါတယ်နော်လည်းဖြန့်ပေးမယ် evidence တော့နေမယ်ဒါတော့နေပြီးတော့စမ်းဆိုတာချက်ပို့ပြမဖြစ်ပါတယ်အဲ့မဲ့ကျွန်တော်တို့ရတော့တောင်းဆိုပြပါကြီးလူကြီးမင်းတို့ရဲ့အဲဒီမေးထဲမှာတော့ကျွန်တော်တို့ကုတ်ကြပါလိမ့်ကျောင်းပြလာပါလိမ့်မယ် Facebook ကနေပြီးတော့ဒါတော့ Facebook ပေါ့နော်ဟောကပါ
ဒီ have ပြင်ကြတဲ့ lot တွေတို့တို့က work ပါဆွဲပြန်ဆွဲနေရဖြစ်ပါတယ်အဲ့တော့ Facebook တွေနောက်တစ်ချက်ဝမ်းမယ် okay တော့ Ramon တွေပြီးတော့တို့က no solution တော့နိုင်မယ်ဒါတော့ပြန်ထွက်ပါနော်ဒါလေကျွန်တော်ဒီကောင်လေးကိုဒါ lot set နေနေဖြစ်ပါတယ်ဒါကလောက်ပဲပြီးတော့မှဖြစ်ပါတယ်အဲ့မဲ့ရက်ကလေးတော့နည်းနည်းတောင်းပြရမှာဖြစ်ပါ